Hello มิงกะลาပါဒီတပတ်မှာလည်းပြီးတော့အတူတူလေ့လာကြမယ် dance လေးတစ်ခုရှိတယ်ဒီ dance လေးကတော့ဒီ dance 12မျိုးအထဲမှာဆိုရင်တော်တော်လေးကိုအသုံးများတဲ့ dance လို့ပြောလို့ရတယ်သူက future အုပ်စုကပါ future symbol ဆိုတဲ့ dance လေးကိုလေ့လာကြမှာဖြစ်တယ်တော့ဥပမာစာကြောင်းလေးနဲ့လည်းသင်ချပြောပြပေးတော့မှာဖြစ်တဲ့အတွက်သင်ချလေးတစ်ခါလေးရတာအောင် video လေးစုံနေအတူတူနဲ့အတူတူလိုက်ပြောမှာလေ့လာပြီးပါနော်future simple ကိုဘယ်လိုအခြေအနေမှာသုံးလဲဆိုတော့ use မပြောခင်သူရဲ့ form လေးကိုလေ့လာကြမယ်သူရဲ့ form လေးကတော့အယိုးရှင်းဆုံးပဲသူက will ရဲ့အနောက်က infinitive verb ရဲ့ like တဲ့ပုံစံလေးပါဒီတော့သူရဲ့ use လေးကိုဒီနေ့မှာနှစ်မျိုးပြပြပေးပါမယ်ပထမ use ကဒီ future simple ကိုဘယ်အခြေအနေမှာသုံးလဲဆိုရင်ကိုက willingness ပေါ့နော်တကူကိုလှုပ်ဖို့ကြိုင်ဖို့စိတ်ဆန္ဒရှိတဲ့အခြေအနေမှာဆိုရင်ဒီ future simple လေးနဲ့ပြောပါတယ်ဥပမာ I will send the information when I get itဒီအချက်လက်တွေရတဲ့အချိန်ကျရင်ကျမပို့လိုက်ပါမယ်ဒီမှာဆိုရင် will send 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 က infinitive verb လုပ်လိုက်မယ်ကျွန်တော်လုပ်လိုက်မယ်ကျမလုပ်လိုက်မယ်ဒီလိုမျိုးစိတ်ဆန္ဒရှိတဲ့အခါမှာ willingness ရှိတဲ့အခါမှာဆိုရင် future simple နဲ့သုံးပါတယ်နောက်ထပ်ဥပမာကတော့ will you make dinner ဒါကြရင် question ပုံစံဖြစ်သွားပြီအဲ့တော့ question ဖြစ်တဲ့အတွက်အခုကိရိယာ will ကိုရှေ့မှာထားတယ်ပြကြရင် subject you makeက infinitive verb ဖြစ်တဲ့အဲမင်းညစာချက်မှာလားကိုချက်ရမှာလားပေါ့နော်အဲ့တော့လုံးမှာလားတယောက်ယောက်ရဲ့စိတ်ဆန္ဒကိုမေးတဲ့အချိန်မှာဆိုရင်လဲ will နဲ့သုံးပါတယ်ဒါတော့ question ပုံစံဖြစ်ပါတယ်နောက်ထပ်ဥပမာလေးက I will not do homework for you နင်တို့နင်အိစာလေးငါလုပ်ပေးမှာမဟုတ်ဘူးနော်ဥပမာကျောင်းကနေ assignment နဲ့အိစာလေးပေးလာရဲဆိုပါဆိုအဲ့ချိန်မှာဆိုရင်တယောက်ကိုအပိုင်းကိုလောက်ရမယ်တယောက်ကမလောက်တဲ့အချိန်မှာဆိုတယောက်ကပို့လောက်ရတော့မယ်အဲ့တော့နင်းရဲ့အပိုင်းကိုနင်လောက်ငါ့ရဲ့အပိုင်းကိုငါတိချာလောက်လာမယ်အဲ့တော့နင်းရဲ့အိစာအပိုင်းကိုငါလောက်ကူမှာမဟုတ်ဘူးမလောက်ပေးဘူးဆိုတော့ဒါ negative ဖြစ်တဲ့အတွက် not လေးကို will ရဲ့နောက်မှာထည့်သုံးတယ် I will not do your homework for you ဒါတော့ negative ပုံစံပါjust to ko belo achein na ma tong le so yin ko gadi saka ko pyo chin ne kha ma so le di future symbol le ko tong ne upama I will call you when I arrive nga in pyan yauk de achein nga yauk de achein ko ta niya twa de so ba so ai niya o yauk pi so yin nga phone call line me da ga ko ye gadi saka nga lou line me yauk yin phone call me da gadi saka ani ne pyo de achein ma so le future symbol le ko tong ma ye shin naw tha upama le ga don't worry I'll be carefulစိတ်မပူပါနဲ့ငါခယူဆိုင်မှာပါအဲ့တော့ကောင်မလေးကကောင်လေးကခယူသွားတော့မယ်တနည်းအားသွားတော့မယ်ဆိုရင်ခယူဆိုင်သွားတော့စိတ်မပူနဲ့နော်လို့ပြောချက်အိုး don't worry I'll be careful ကိုခယူဆိုင်ပါမယ်ပေါ့နော်အဲ့တော့ကိုလောက်ပါမယ်ဆိုတဲ့ဂတိစကားအနေနဲ့ပြောတဲ့အခါမှာဆိုလဲ future symbol လေးကိုသုံးပါတယ်ရှင်တော့ bonus အနေနဲ့လည်းထပ်ပြီးတော့မှပြောပြမယ်အဲ့ဒါက will ကိုတခြားဖြစ်ပုံစံနဲ့သုံးပြီးလဲဆိုရင် will က be going to နဲ့အစာထုတ်ပြီးတော့မှသုံးတယ်ဒါပေမဲ့သူကနည်းနည်းလေး concept တွေကမတူတာက be going to ကိုသုံးတဲ့အချိန်ကျရင် plan ကိုလုပ်မဲ့ plan ဒီ plan ကလက်တွေ့ကျလားမကျလားအရေးမကြီးဘူးကိုလုပ်မဲ့ season ကိုပြောပြချင်တဲ့အချိန်ကျရင် will အစာ be going to လေးကိုသုံးပါတယ်ဥပမာ we are going to meet at 6 PM ငါတို့6နာရီကျရင်တွေ့ကြမှာဒါကကိုလုပ်မဲ့ plan ကိုပြောပြတာဖြစ်တဲ့အတွက် be going to နဲ့သုံးထားတယ်အဲ့တော့ဒီ goingပါတဲ့အတွက်ဒါ continuous verb မဟုတ်ပါဘူးเนาะ will equal to be going to အဲ့တော့ we ဆိုတော့ are နဲ့တွဲတယ် we are going to meet at 6 PM 6နာရီမှာငါတို့တွေ့ကြမယ်နောက်ထပ်ဥပမာလေးက I'm going to be an actor when I grow up ကျွန်တော်ကြီးလာရင်သေအောင်ဆောင်လုပ်မှာအဲ့တော့ပြောတဲ့အစီအစဉ်တွေကလက်တွေ့ကြမကြကအရေးမကြီးဘူးသူ့ရဲ့အစီအစဉ်ကိုပြောချင်အောင်တတ်တတ်ပဲကျွန်တော်ကြီးလာရင်သေအောင်ဆောင်လုပ်မယ်သေအောင်ဆောင်ဖြစ်မဖြစ်ကအရေးမကြီးဘူးသူလုပ်မဲ့ plan ကိုပြောပြတာဖြစ်တဲ့အတွက် I ဆိုတော့ am လေးနဲ့သုံးတဲ့ I am going to be an actor when I grow up အဲ့တော့ဒီနေ့ဆိုရင်ဥပမာစာကြောင်းလေးတော်တော်လေးနေနဲ့ပြောပြပေးသွားပြီအဲ့တော့တော်တော်လေးလည်းဒီ future simple ရဲ့တဘာဝလေး concept လေးကိုနားလည်သွားပြီလို့ထင်ပါတယ်ရှင်ကြရင်ကြောက် dance တွေကထင်တယ်လောက်မခတ်ဘူးပေါ့နော်သူရဲ့ use လေးတွေ concept လေးတွေကိုဥပမာစာကြောင်းနေနဲ့တခြားနားလဲထားမယ်ဆိုရင်အရန်လွယ်သွားတယ်ဒါပေမဲ့ကိုကလက်ရှိမှာဒီ dances တွေကိုအခြေခံမပိုင်နိုင်ဘူး dances ကိုပဲဒီတက်သိချင်နေဆိုလည်းပြီး online class တွေမှာလာရောက်လေ့လာပါတော့ trial dances online recording class တွေဖြစ်တဲ့ video class တွေဖြစ်တဲ့အတွက်အလုံးမအားတဲ့သူတွေလေ့လာချင်နေဆိုရင်အလုံးတစ်ဖက်နဲ့လေ့လာဖို့အတွက်အရန်အဆင်ပြေ class လေးသူက trial dances တိတက်ဒီ dance တစ်ခုချင်းစီမှာဆိုရင် use 3 4 5မျိုးဥပမာ simple present ဆိုရင် use 5မျိုးလောက်ရှိရပါတော့အဲ့ဒါလေးသိချနားလည်သွားမယ်ဆိုရင်လေကိုယ်စိတ်ထဲမှာအခက်ခဲရော့သွားတဲ့အတွက်အင်္ဂလိပ်စာလေ့လာရတာပို့ပြီးတော့မှလည်းယုံကြည်မှုရှိလာလိမ့်မယ်အဲ့တော့ test အခက်ခဲလေးရှိနေရဆိုရင်ပြီး online class လေးမှာလာကြိုင်းမှာတနင်္ဂနွေလေးကတော့ပုံမှန်ဆိုရင် 3,000 ခွဲဒါပေမဲ့အခု video လေးကို screenshot ရပြီးတော့မှ add တဲ့သူတွေအတွက် special offer အနေနဲ့ 2,900 နဲ့ season ထားပေးပါတယ်ဒါကတော့ video လေးကနေတိ
ีบีโรมาอาจารย์อาจารย์ตุ๋ยอาจารย์เพียร์ทูและสาวรีบาร์นับไปก็เนี่ยไรติ้งบางก็อ่านเหรอไรติ้งก็เป็นสาวลิจามันมาตีบุพิเศษไปงานนี้ทราบว่ามาลิจันเชนเอตุ๋ยอาจารย์เลยทันทีวันที่พิเศษไรติ้งเทรนนิ่งเลี้ยเชียตัวจ่ายเองแต่ก็เปลี่ยนเสียก้าวในลิจันผู้ปงสันนี่ในลิจันยามแบบที่เด็กอาจารย์นักเสด็จเก็บเยอะเชียมาส่วนหัวไรติ้งนี่อเมริกาตัวเด็กเยอะมาดึงจิตเชื่อสิลาเรลูกแข่งสายอะไรไหมลงว่าอามาคะแนนเนาะไรติ้งคลาสฟีสลีการอบมตัวพี่ออกมาเอ็มเอสูเนี่ยนักคู่ป่ามาต้องตั้งคู่ทางเดินเนี่ยอาจารย์นักคู่ลงกูแต่ยาวตัวยาวเลยส่วนแล้วแต่ถึงการเปลี่ยนไปใช่ไหมเราอาจารย์ลีอาจารย์เนี่ยเป็นมาอัตราลอยแบบนี้ทีนี้อาจารย์ก็ไม่รู้เลยการเราฟิวเจอร์ซิมเบิลกูเป็นลูกชิ้นมาต้องเลยตัวเอ็ดพอก็บอกว่าก็เสพติดกูที่การทำพี่ออกมาอุบมาสาจังนี่เนี่ยไม่รู้เคราะห์ว่าที่เกลือกว่าก็ตัวที่ไม่รู้บุหรี่กับจูชี่เลยส่วนเลยแต่เงี้ยฉันนี่กูแชร์ไปบุหรี่มันไม่บานเลยเนาะวิดีโอนี้ส่งในที่พี่เนี่ยดูไลฟ์พี่ออกมาลีลาไปจ่าเรียกเอาจริงๆนะกูจิตสุดง่ายๆจะมาเลย I love you all